လည်းကိုကျွန်တော်ကြားရပြီဆိုတော့ကောင်းဆန်အဖြစ်အနိုင်ငယ်ပြီးအခြေယူပြီးတော့ခွန်အားယူဖို့အတွက်ပြင်ဆင်ထားတယ်ဓမ္မရာဇဝင်ပထမစာဆောင်ခန်းကြီး3ပိုက်နဲ့ပထမနေပြီးတော့ကျွန်တော်တို့30ခြေကိုအခြေယူပြီးတဲ့အခါမှာခွန်အားယူဖို့ဖြစ်ပါတယ်ဆိုတော့ဂျမ်းပိုက်လေးကိုဝတ်တူကဖတ်ဖို့အတွက်အားလုံးမတက်ထပြီးတော့ဖတ်ကြဖို့အတွက်ပြေခွန်ချင်ပါတယ်သူငယ်ရှမွေလာလီအီလီရှေတွင်ခါရပညာ၏အမှုတော်ကိုဆောင်ရွက်၏ထိုကာလ၌ခါရပညာ၏ဒုက္ခဘတော်သည်လဲမာ၏ထေရှားသောယူပါယုံရှိဘုရားယောခါအီလီမိမိနေရာ၌အီလီသူ၏မျက်စိမှန်သောကြောင့်အမြဲနိုင်သည့်ကာလဘုရားခင်၏ပြုကားတော်ရှိရာခါရပညာအိမ်တော်၌မိခွတ်မပေး၏ရှမွေလာတိလေအေရီရှိတော်ကခါရဘုရားသည်ရှမွေလာကိုခေါ်တော်မူ၍ရှမွေလာကကျွန်ုပ်ရှိပါသည်ဟုထူးသဖြင့်အေလိထံသို့ကြေ၍ကိုတော်ခေါ်သောကြောင့်ကျွန်ုပ်ပါပါသည်ဟုဆို၏အေလိကငါမခေါ်အိတော်ဟုဆို၏တိုင်းရှမွေလာဘာလို့အင်းချင်သည်တပန်ခါရဘုရားကရှမွေလာခေါ်တော်မူ၏ရှမွေလာသာသည်လေအီလီထံသို့သွား၍ကိုရောခေါ်သောကြောင့်ကျွန်ုပ်လာပါသည်ဟုဆိုတော့အီလီကငါမခေါ်ငါသာအိတော်ဆို၏ရှမွေလာသည်ခါရဘုရားကိုမကြည့်လေဂျာရီတော်ကိုမကြည့်ရလေတတိယချိန်ခါရဘုရားကရှမွေလာကိုခေါ်တော်မူ၏ရှမွေလာသာသည်လေအီလီထံသို့သွား၍ကိုရောခေါ်သောကြောင့်ကျွန်ုပ်လာပါသည်ဟုဆိုတော့ဘုရားဖျားသည်ထိုသူငယ်ကိုခေါ်တော်မူသောအီလီတီရှင်၏တင်သွား၍အိတ်ကိုတော့နောက်ထပ်ခေါ်လေအိုးထာဝရဘုရားမိန်တော်ရှိတော်မူပါကိုတော်ကြောင့်ကြားပါသည်ဟုရှောင်းရမည်ကြောင့်ရှမွေလာကိုမာသာမိတာရှမွေလာဝါရီမိမိနေရာ၌ပြေနေ၏ဘုရားဖျားသည်လည်းရှိမိသူဟာလေရှမွေလာရှမွေလာခေါ်တော်မူလေရှမွေလာကအိုးထာဝရဘုရားအမိန်တော်ရှိတော်မူပါကိုတော်ကြောင့်ကြားပါလိမ့်ဟုရှောက်တော်အလုံးတော်ဘုရားရှင်ကောင်းချီးပေးပါစေအမတမစိတ်ဝင်စားမှုကောင်းတဲ့အကြောင်းအရာဖြစ်ပါတယ်အမှုတော်ဆောင်ကဘာဘုရားကဥပိလာရဲ့တမိုင်းကိုပြုပြင်ဖို့ဦးဆောင်ဖို့အတွက်ပုံပုံတဘာကိုရွေးချယ်ခြင်းအစပြုရာအကြောင်းအရာတစ်ခုဖြစ်ပါတယ်။ဒီနေရာမှာတော့ရှမွေလာကအမတန်မှငယ်ရွယ်နေတော့ခြင်းဖြစ်တဲ့သူချမ်းသာမှုပြောတယ်။သူကဖခင်ရဲ့အတန်တော်နဲ့မကြမှုလေးဘူး။ဗျာဒိတော်နဲ့မရဟူသေးတော့သူဖြစ်တယ်လို့သူပြောပါတယ်။အဲ့ဒီအမတန်မှငယ်ရွယ်နေတော့ရှမွေလာကိုဖခင်ကခေါ်တဲ့အခါမှာသူကသူ့ကိုဘယ်သူခေါ်တော့ခေါ်မှန်းမသိဘူး။အဲ့တော့အဖြစ်နိုင်ခြင်းရှိဆုံးမှာသူဆရာသမားဖြစ်တဲ့အီလီပဲရှိတယ်။အဲ့တော့ဘုရားခေါ်တော့သူမကြားဘူးတဲ့အတွက်မသိဘူးတဲ့အတွက်ဖြစ်နိုင်ခြင်းရှိတော့သူဆရာစီသွားတယ်။ကိုတော်ခေါ်သလားဆရာကျွန်တော်ခေါ်သလားပေါ့လေ။သွားမင်းတယ်။သုံးချိန်တိုင်းသွားမင်းတဲ့ခါကျတော့သူဆရာပြောတယ်။အမခေါ်ဘူးအိမ်ပါ။သုံးချိန်တိုင်းနောက်တော့သူဆရာတတိထားမိရတယ်ဩ။ဒီတငယ်ကိုဘုရားကတခုခုပြောချင်လို့သူကိုစကားပြောတော့ဖြေရမယ်ဆိုပြီးတော့သူ့ဆရာကသူ့ကိုဖယောင်းကိုတုံးပြန်ရမယ်ဆိုရဲအချောင်းပုံတင်ပေးသွားတယ်လို့ပြောရတယ်။အဲ့ဒီမှာရှမွေလာကဖယောင်းအတန်ကိုကြားနေရတဲ့နားမလည်ရခြင်းအချောင်းရဲ့နောက်ခုနှမျိုးရှိတယ်။ပရမတ်တစ်ချက်ကအပိုင်ငယ်အတွက်မှာကျွန်တော်တွေ့ရတဲ့အချောင်းဘာလဲဆိုတော့ထိုကာလ၌တဲ့ထာဝရဘုရားရဲ့နှုတ်ကပတော်ကြီးနေပါနေပါထင်ရှားသောယူပါရုံရှိဆိုလိုချင်တာကသူ့ကိုခေါ်တဲ့အချိန်အခက်ကာလကဘုရားရဲ့လှုပ်ရှားမှုတွေကမှနေတဲ့အချိန်ဘုရားအပန်ကြားတယ်ဆိုတဲ့အမှာရှားပါတဲ့အချိန်ဖြစ်တဲ့အတွက်ရှမွေလာကသူကြားတဲ့အပန်ကဘုရားအပန်မှလူအပန်နဲ့သူခွဲလို့ရတာဒါပဝဲချက်အချိန်မှာဖြစ်ဖြစ်တဲ့အရာဒုတိယချက်ကပါလို့ဆိုအပိုင်ငယ်ခုံမှာတွေ့ရတဲ့ရှမွေလာ personal life ကိုနိုင်ကထာဝရဘုရားကိုဂျာရီတော်ကိုဂျာရီတော်ကိုမခံရသေးလို့ပြောပါတယ်။အဲ့ဒီအချက်နှစ်ချက်ကြောင့်အချက်ကပဝင်းခြင်းလိုက်
ကိုနဲ့ကဖြစ်ဖြစ်နေတဲ့အကြောင်းအရာကိုနဲ့ကဘုရားနဲ့ပတ်သက်တာအရင်ကိုရှားပါနေတဲ့အတွက်ဒုတိယကသူ့ဘာစနာကိုနဲ့ကဘုရားနဲ့စကားမပြောဘူးဘုရားဆရာအတန်မကြားဘူးသူကိုနဲ့ကအခုမှမှုတော်ဆောင်ဖို့သူ့ဆရာအီလီယားနောက်ကိုတကောင်းကောက်လိုက်ပြီးတော့သူ့ဆရာရဲ့အစီခံလေးနဲ့အခိုင်ခိုင်ပေါ်ခိုင်ပက်ပဲလုပ်နေတဲ့အချိန်ဖြစ်တဲ့အတွက်သူကြားရတဲ့အတန်ကိုဘုရားအတန်လားလူအတန်လားသူမခွဲတော့သူမခွဲတော့ဒီနေရာမှာကျွန်တော်တို့ခေါ်တယ်လို့ပြောလိုက်တဲ့အခါမှာအဆုံးတယောက်ကကျွန်တော်ကိုခေါ်လာဘူးဆိုရင်ဖုန်းဆက်တာဖြစ်ဖြစ် message ပို့တာပဲဖြစ်ဖြစ် hello ပြောတာပဲဖြစ်အခုခုဆိုရင်ရည်ရွယ်ချက်ကဘာလဲဆိုတော့ something to share အခုခုကိုဝေမျှခြင်းလို့ပြောခြင်းလို့လက်တို့ခြင်းတဲ့အတွက်ခေါ်ခြင်းဖြစ်တယ်ဘယ်ရတဲ့အကြောင်းရင်းကဒီနေ့ခေတ်ဆိုကျွန်တော်တို့ communication လုပ်တဲ့အခါမှာဖုန်းတွေအားဖြင့်ကျွန်တော် communicate လုပ်တဲ့ message တွေပို့ကြတယ်။တစ်ခါတည်းမှာအိမ်ထဲမှာတိုက်အိမ်ထဲနေတာတောင်မှစကားမပြောတော့ဘဲနဲ့ဖုန်းလေးရနေတယ် message တွေပို့လိုက်တယ်။ဟုတ်တယ်နော်။အားဘယ်တော့ချင်လဲငါအဖြစ်ထွက်ပြီနော်။လူလူချင်းသွားပြီးစကားမပြောတော့ဘဲနဲ့ message လေးပဲထားခဲ့ပြီးတော့အဖြစ်သွားတယ်။ဟိုးတော့ကတော့လုံခဲ့တဲ့15နဲ့စတာဖြစ်ပေါ်တယ်မြန်မာပြည်မှာအဲ့လိုမဟုတ်ဘူး။တယောက်နဲ့တယောက်တိုက်အိမ်ထဲမှာနေတော့မှអော်ပြီးတော့ខောင်းကြတယ်။ថាမင်းសាកានេះဆို"ហេសាတော့មែនបែរយ៉ាងនេះលេ"អော်ឯងខောင်းတယ်ហូបឯងဒီဘက်ឯងអော်ខောင်းတာပဲ។ဖုန်းនេះបាទមិនលូតែយកគាត់លោអော်ពីខောင်းចាឡើងចោចាឡើង។ខមនិកេតជំនួយចា។ជំនួយគូទាំងកាទុទុមកលេទុតងឿឈិននេះខមនិកេតលុបតែនេះតគូရှိ។ရုပ်ဘလို communicate လုပ်ကြလဲဆိုတော့သူတို့ဖြစ်ညာနေခုလိုညာနေချင်လို့ဆိုရင်တို့ကလူပြူပေါက်လို့ဆိုတော့အပြင်သွားချင်အပြင်လဲချင်တယ်။ဒါပေမဲ့အဖေတွေကအဖေမိမကဒါမှဆက်တယ်မိမမသိစေချင်ဘူး။တငယ်ချင်းတွေလာခေါ်တော့မသိစေချင်ဘူး။ဒါတို့ရုပ်ဘလို set တယ်ကြလဲဆိုတော့အဲ့လေချိုတယ်လေးကြလိုက်တာလည်းချက်ခနဲ့ပဲပေါက်သွားတယ်ဟာအသားရာလေးရှူပြီးတော့အိမ်နောက်ဖေးရနေသွားပြီ။အဲ့ဒီချွန်တဲ့နော်ကျွန်တော်တာတန်လူကြားရင်ဘာမှမထူးဘူးလေဒါပေမဲ့တို့ကအချက်ပြတယ်ပေါ့အဲငါတကယ်ချင်းလာခေါ်သွားတော့မယ်အချက်ပြ communicate အဲ့ဒီအတန်လေးက set တွေ message ပို့တော့ငါတို့သွားချင်းတယ်နော်ငါတို့လုတ်ချင်းတယ်နော်ဆိုတော့ set တွေချင်းပေါ့လေဒါခါကကျွန်တော်ကြားဘူးတဲ့အာဟာတာတစ်ခုရှိတယ်ကအမျိုးလေမယားတစ်ခုပေါ့သူတို့ကဖြစ်ချင်တဲ့ပညာနေတော့နည်းနည်းကတော့ကစားစကားများကြားလို့ထင်ပါတယ်အဲ့တော့စကားအချင်းချင်းတယောက်မျက်နှာတယောက်မတွေ့ချင်တော့ဘူး၄နဲ့၃၄နဲ့၃လို့မျက်နှာချင်းဆိုင်မနေချင်တော့ပဲနဲ့၃နဲ့၄လို့ပေါ့နော်ကြောင်းကြံယောက်ကဟုတ်ဖက်လက်တော့တောက်ကဟုတ်ဖက်လက်ပေါ့လေစကားမပြောဘူးအဲ့ဒီဖြစ်ချင်တော့ဒီကသင်တို့သင်သားတွေတော့အဲ့လိုဖြစ်မလားတော့မပြောတော့ဘူးဒါထင်ပါတယ်လေးနဲ့၃လို့ပဲနေကြမှာပါ၃နဲ့၄တော့မလုပ်တော့မဖြစ်တော့ပါဘူးဆရာသူမျိုးသားဖြစ်ချင်တော့နောက်နေ့မနဲ့စောစောတူလို့သွားမယ်အမျိုးသမီးကိုလည်းနှိုးစေချင်တယ်ဒါပေမဲ့စကားလည်းမပြောချင်ဘူးပြစ်ကူမပြစ်ချင်တာအတန်လည်းမကြားချင်ဒါပေမဲ့အကူညီလိုနေတယ်အဲ့တော့ဆိုင်လေးရေးလိုက်တယ်မနဲ့စောစော၅နှစ်လောက်မှာနှိုးပါဆာလေးရေးပြီးတော့သူမျိုးသမီးတွေ့အောင်အိယာမေးမှစပွဲပေါ်မှာရေးလိုက်တယ်အားနဲ့သူစိတ်ချချအေးအားရပါရဲ့အားနဲ့မနဲ့သူနိုးလာတော့ဟာနေတော့ထိုးနေပြီနေအောင်ထွက်နေပြီအားနဲ့ကပြကရနိုင်ချိလိုက်တော့ခုနှစ်နာရီရှစ်နာရီလောက်ဖြစ်သွားပြီဟာလက်မဟာဘယ်လိုလုပ်မလဲငါမိန်းမကဘယ်လိုလုပ်ငါနိုးပါတော့နိုးပါလို့ပြောထားရတယ်အားနဲ့ကပြကရနဲ့စပွဲပေးသူကြည့်လိုက်တော့စာရင်းလေးတစ်ရက်တိတ်လိုက်တယ်ယောက်ျားကြီးကစာရင်းထားတယ်ထားပါတော့နာနိုင်ထူကွန်မြူနီကေးရှင်းဖြစ်ပါတယ်เนาะဒါတော့ကစားဖြစ်တဲ့ချိန်ကတော့အဲ့လိုပဲလို့ပြောကြတယ်ကျွန်တော်တို့မတည်သေးဘူးဆရာဒီမှာဆိုလို့ချင်တာကခေါ်တဲ့အခါမှာသူကွန်မြူနီကေးလို့ပို့ message ပေးဖို့တကုတ်ကုတ်ကိုပြောချင်တဲ့အတွက် convey လုပ်ချင်တဲ့အတွက်ကျွန်တော်တို့ကွန်မြူနီကေးလုပ်နေကြခြင်းခေါ်နေကြခြင်းဖြစ်တယ်ကျမ်းစာတုံးဖတ်တဲ့အခါလူကဖယားကိုခေါ်တာအများကြီးရှိတဲ့ကဲတော့ပဲဖယားကလူကိုခေါ်တဲ့အရာတွေအများကြီးရှိတယ်စိတ်ဝင်စားဖို့ကောင်းတယ် communicate လုပ်ကြတယ်
ဘုရားလူကဘုရားကို communicate အခုခုလိုတဲ့အတွက်တောင်းဆိုတာဘုရားစကားပြောတာရှိတကယ်တော့ပဲဘုရားကလည်းလူကိုစကားပြောခြင်းနဲ့အတွက်ခိုင်းခြင်းနဲ့အတွက်အသုံးပြုခြင်းနဲ့အတွက်လူကိုခေါ်တယ်ဥမာဆိုပါဆိုတော့တော်တော်တချို့ပြောမယ်ဆိုရင်ယောသအတ္တံဘုရားကိုခေါ်တဲ့အခါမှာသူ့ကိုယူပါရုံအိမ်မက်ပေးတယ်အဲ့ဒီအိမ်မက်အဖြစ်သူ့ရဲ့အနာဂတ်တစ်ခုလုံးဘုရားကကြိုပြီးတော့မြင်အောင်ပြတယ်အဲ့လိုပဲမောရှိကိုဘုရားကခေါ်တယ်။သူ့ကြောင့်ဣတိယလူမျိုးစုကိုဂျုံဘွားကလည်းကယ်နှုတ်ဖို့အတွက်ခေါ်တဲ့အခါမှာလောင်တော်ခြုံဖို့အားဖြစ်ဘုရားကသူ့ကိုစကားပြောတယ်ခေါ်တယ်။ဒီတိုင်းချင်းတော့အဓိပ္ပာယ်မရှိဘူးလေ။ဟာဂျုံဘွားဘုရားကကြားတဲ့အတိုင်းပါအဓိပ္ပာယ်ရှိတာ။ဒါပေမဲ့ဘုရားခေါ်တဲ့အခါမှာဒါကမတန်မှန်ကြီးမားသောအကြောင်းနဲ့ဖြစ်ဖို့ဘုရားကသူ့ကိုသိတော်သူပဲခေါ်လာဆိုမဟုတ်ပါဘူး။ဖာရောဘုရင်ယောသတ်နဲ့ထက်ကဖာရောဘုရင်ရဲ့အိမ်မက်မှာလည်းဘုရားကပေါ်ပြတယ်။ဒါကြည့်တဲ့ဂျီလုံးရဲ့အတ္တအနာဂတ်ကိုလုံးကဲတင်ဖို့ငါ့ဘုခေါင်းပါချင်းကလည်းလုံမြောက်ဖို့အလို့ကဘုရားကနီလန်းကိုပြောတဲ့အခါအိမ်မက်အားဖြင့်ပေါ်ပြတယ်။အမတန်မှထွေဝတော့အမတန်မှဝါဖြူတော့နွားခုနကောင်အလုံးတိမပါပဲ။အိမ်မက်ယူပါယူနေပါမယ်မက်ဆေ့လေနောက်တော့အဲ့ဒီမတနာဝါတော့နွားခွနကောင်အမတနာပိန်ဟီတော့နွားခွနကောင်ကဝါမျိုးစားလုံးနဲ့စားတော့ရှင်အဲ့ဒီຢာတွေကကိုယ့်အတွက်သူဖျားကိုတိလို့မဟုတ်ဘဲနဲ့ဖျားကလူတိုင်းကိုချစ်တဲ့အခါမှာသူ့လူသားနောက်ကဲနှုတ်ဖို့လို့ငါဖျားကသူ့ကိုမတိတော့ဖာရောဘုရင်ကိုပေးနေအိမ်မက်ရှူပါရုံအဖြစ်စကားပြောခြင်းဖြစ်ပါတယ်အခုလဲဖျားကရှင်ဝင်လာအမှုတော်ဆောင်ဖို့အတွက်ခြေလန်းလန်းနေတော့ပြင်နေတော့ကလေးလေးကိုသူကလေးငယ်လေးကိုစကားဆောက်ပြောလာတယ်။နာမည်ခုနကြောင့်ပြောတဲ့အချက်နဲ့ချက်သူ့ပဝင်းချင်းမှာကဘုရားတရားစကားအောက်မှာကြားရလို့ရတဲ့အချက်။သူ့ personal ကိုယ်နဲ့ကဘုရားနဲ့အဆက်အဆံအသွာအလာမရှိသေးတဲ့အတွက်ဘုရားတန်လာလူတန်လာကိုမခွဲနိုင်တဲ့အတွက်လူတန်နဲ့ဖြစ်ဖို့များပါလေဆိုဖြစ်နိုင်ခြင်းဖြစ်တဲ့လူတန်သူ့ဆရာစီပဲသူပေါ်တာကျွန်တော်ပြရမှာဖြစ်ပါလေဒီနေ့ကျွန်တော်ရဲ့အတ္တမှာလည်းအတန်တွေတော့ကြားနေရတာပဲခုနဆံမသူတိခိုင်းနေလူရှင်ကိုသူကောင်းမောပို့တကယ်တော့ပဲလူသေးတွေကိုလည်းသူကောင်းမောပို့တဲ့အတွေ့အကြုံရှိတယ်ထိုအားဖြင့်ဘုရားသူ့ကိုစကားပြောတယ်သူ့ကိုတို့ထိဒါမဲ့ဒီနေ့ကျွန်တော်အတ္တတွေမှာဘုရားကကျွန်တော်ကို no saw နေတဲ့စကားပြောနေပေမဲ့အချိန်ခံများစွာကျွန်တော်တို့ဖျားဆင်းရလာတဲ့ phone နဲ့ဆိုတော့ phone call တွေကျွန်တော် miss call တွေဖြစ်တဲ့အခြေအနေအများဆုံးရှိတယ်။ miss call အများကြီးရှိတယ်။တခါလေကျဲအဲ့ဒီ call ကဝင်လာပေမဲ့ caller ID ဘယ်သူ call တော့ call မှမသိတဲ့အတွက် unknown call ဖြစ်တဲ့အတွက်ကျွန်တော်တို့ accept မလုပ်ချင်ဘူး။မလုပ်နိုင်ဘူး။မလုပ်ဖြစ်ဘူး။ရှမွေလာလို့ပဲကိုမသိဘူးတဲ့မကြားဘူးတဲ့အတန်ဖြစ်တဲ့အတွက် accept ကျွန်တော်တို့မလုပ်ရတဲ့အတွက် miss call တွေကြောင့်များစွာကျွန်တော်အတ္တမှာရှိတဲ့ခြင်းတွေရှိတယ်။ရှမွေလအတ္တမှာပထမသူ့ပဝင်းခြင်းမှာကိုယ်လိုက်ကဗျာလိုက်တော့ကြားခြင်းမရှိတကယ်လို့ပဲဒီနေ့ကျွန်တော်အမေရိကန်သူ့ပဝင်းခြင်းကိုကြည့်လိုက်။ဖျားရှိခေါ်ရှိသလား။လူခဲနဲ့ပေါင်းများစွာကနှုတ်ကပတ်တော်ကိုအခြေပြုပြီးတော့တိုင်းပြည်ရဲ့ constitution ကိုရေးဆွဲထားပါလို့ဆိုတာဟုတ်ကောဟုတ်သလားလို့တန်တရားဖြစ်เสียကောင်းတော့အောင်ကိုဖျားမဲ့အနေနဲ့ကျွန်တော်သွားလာနေကြတယ်။ဘုရားအတန်ကြားခြင်းဘုရားကောင်းပြည့်တဲ့ဆိုဘုရားရဲ့လက်ဆိုင်သောအကြောင်းအရာကိုပဝင်းခြင်း public မှာကျွန်တော်ပြဖို့အမှန်တမ်းမှခင်းနဲ့အချင်းဖြစ်သွားပြီ။ရှမွေလအချင်းကတော့ပဲ။ဒုတိယကျွန်တော်တက်တာမှာလည်းတစ်ခါပြရမှာ personal experience အမှန်တမ်းနဲ့တည်။ဘုရားနဲ့သွားလာခြင်းဘုရားနဲ့စကားပြောခြင်းရှင်ချောင်းဝင်စွာသွားလာခြင်းအားနည်းတဲ့အခါမှာဘုရားကျွန်တော်တို့စကားပြောနေတော်ညာလဲလူအတန်လို့ထင်တယ်။ဘုရားကျွန်တော်တို့ကိုတိုးထိနေတော်လဲတဘာဝဖြစ်စဉ်တစ်ခုလို့ပဲကျွန်တော်တို့မှတ်ယူတတ်တယ်။ကိုယ်တော်လာတော့တိုးနေတာပဲဒါပေမဲ့ဒါတခြားသောဆုံးတယောက်ဖြစ်နေမယ်လို့ကျွန်တော်သတ်မှတ်ထားတယ်။နောက်တစ်ချက်ဖြစ်နိုင်ချေရပါလဲဆိုတော့ကယ်တင်ခြင်းမရသေးလို့လည်းဖြစ်ကောင်းရှိတယ်။ကတဲ့ချင်းမရသေးသေးတဲ့အတွက်ဘုရားနဲ့ကျွန်တော်ကြားမှာဆက်သွယ်မယ်ချင်းမရှိသေးဘူး။ယောဟန်ခန်းကြီး30မှာငါခရစ်တော်ပြောတယ်ငါသူကငါအတိုင်းကိုကြား
ကြိုင်နအဆိုင်ကိုတိတယ်လို့သူပြောပါတယ်။ဟောကျွန်တော်တို့အတ္တတာမှာထိုးခေါ်တန်းလေးခေါ်တန်းလေးခေါ်တန်းလေးညောင်များစွာကြားနေရတော့လေမကြားနိုင်ရခြင်းနားမလည်ရနိုင်ခြင်းအကြောင်းရင်းကအမျိုးမျိုးရှိတယ်။ခုနဆက်မတဲ့ချင်းဆိုရင်ကိုရောပြန်လာတော့မယ်ကိုရောကြွလာတော့မယ်။ဟုတ်ပါတယ်။ကျွန်တော်ဝိတ္တချင်းကြီးကြည့်လိုက်ပါဇမဆန်းလေးလဲဆူတောင်းလဲအထဲမှာထည့်လိုက်။ကဘာကြီးရဲ့နိုင်ငံကြီးဖြစ်ပျက်တဲ့အကြောင်းအရာလေ2020 2022မပြောပါနဲ့2023မှာကိုယ်နဲ့ကဖြစ်ပျက်တဲ့အရာတွေအားလုံးကအမတန်မှကြောင်းလဲမှုကြီးကြီးဖြစ်တယ်တူရကီနေဆိုင်မှာပဲဖေဗူလာလမှာပဲတူရကီနှစ်လင်းလုတ်တယ်နှစ်လင်းလုတ်တယ်ဆိုတော့ကျွန်တော်တို့အမတန်မှကြောက်ဖို့ကောင်းတယ်ကိုရက်နေတဲ့ပထဝီမြေကြီးကိုယ်နဲ့ကလှုပ်တဲ့အခါတူရကီနဲ့စီရဲနဲ့ဆက်မလုပ်တဲ့လူပေါင်းဘယ်နှယောက်ဆုံးလဲဆိုတော့တို့ခံမှာ5,000လို့ပြောပါတယ်လူ9ယောက်ဆုံးတာမဟုတ်ဘူး50ဆုံးတာလည်းမဟုတ်ဘူး900ဆုံးတာလည်းမဟုတ်ဘူး5,000လည်းမဟုတ်ဘူးဗျာ5,000 5,000နင်းနေတော့တော့ခင်ဗျာမဟုတ်လီဗီးယားမှာသူရဲ့ရှီကာတာကြီးတစ်ခုကျိုးသွားတယ်မပြေမစင်လိုက်ရပဲနဲ့ရှီတမဟောထုတ်မြုပ်ထဲဝင်တဲ့အခါမှာမြို့ရဲ့25ယောက်ခံလူ9,000လောက်ကတမဟုတ်ချင်းမပြင်းစင်လိုက်ရပဲနဲ့တေတန်းစာတွေမရေးလိုက်ရပဲနဲ့နှုတ်ဆက်ဆက်ကားတို့သူ့ကိုမှမပြောလိုက်ရပဲနဲ့သူတို့ကိုသူတို့ဘာဖြစ်လို့ဖြစ်မှန်းမသိလိုက်ရပဲနဲ့ပါသွားတယ်ဆုံးသွားကြတယ်အခုအစ္စရေးပါလက်စတိုင်းရဲ့ရေခင်းဘယ်လောက်ထိတက်ပြီးတော့ဆင်းရဲစရာတွေသွားအောင်မလဲဆိုတော့မသိဘူးဒီအရာတွေအားလုံးကမြန်မာပြည်ကြောင်းမပြောသေးဘူးเนาะကျွန်တော်မြန်မာပြည်ကတော့အလုံးသိပြီးသားဖြစ်တယ်။အဲ့ဒီအရာတွေနဲ့တည်းဘုရားစင်နေခေါ်နေတော့အတန်တွေကြားနေရတော့အတန်တွေဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့တိတ်မဖြိုဘူးကကျွန်တော်တို့ကစားလို့ကောင်းလို့တောင်းလို့ကောင်းလို့ကြော်လို့ကောင်းလို့အလုံးလုံးလို့ကောင်းလို့ကျွန်တော်ကိုတိတ်မထီသေးဘူး။ရာဇီသူအခုဆိုရာဇီသူကြောင်းလာပြီ။သမာဓိနဲ့ကျွန်တော်တို့ယာဒူးတို့ကိုကြောင်းလဲလာတဲ့ခါမှာတိရွတ်တွေလည်းကြောင်းလာပြီးရဟောင်းတွေမှာရွတ်တက်တွေထွက်လာပြီးအယောင်တွေလည်းကြောင်းလာပြီးဒါပေမဲ့ကျွန်တော်အတိတွေလည်းဝင်မလာသေးဘူးခုနဆရာမတုံးတဲ့အုံလုံးဆိုတော့ဗတိတွေလည်းဝင်မလာသေးဘူးဒေသနာတွေနားထောင်တယ်အပတ်တိုင်းခွန်အားယူတယ်ဘိုင်ဘယ်စာရေးတွေလုပ်တယ်ဘုံတော်ချီးမွမ်းတဲ့ခြင်းတွေနားထောင်တယ်ခွန်အားယူတယ်တည်တည်ခံခြင်းတွေကြားနေရတယ်ဒါပေမဲ့မနှုတ်ထနိုင်သေးဘူးမဖြုံသေးဘူးဘာလို့လဲ။အော်ဒါလူအတန်ပဲလို့ကျွန်တော်တို့ထင်နေရတဲ့အတွက်ဖြစ်တယ်။ဒါတပါဝအတန်ပဲလို့ကျွန်တော်တို့မှတ်ယူနေလို့ဖြစ်တဲ့အတွက်ဖြစ်တယ်။ရှမွေလာကသူကြားတော့အတန်ကိုသူ့ဆရာအတန်လို့မှတ်ယူလိုက်တကယ်တော့ပဲကျွန်တော်တို့လည်းကျွန်တော်ရဲ့ဘဝမှာဖြစ်တဲ့အကြောင်းအရာတွေကိုလူအတန်လို့ပဲတဘာဝအတန်လို့ပဲကျွန်တော်မှတ်ယူနေတဲ့အခါဖခင်ကျွန်တော်ကိုတော့စကားပြောနေတယ်ခေါ်နေတယ်ဒါပေမဲ့ကျွန်တော်ဖက်ကလည်း response ဘာမှမလုပ်ဖြစ်လိုက်လာတော့များခေါ်နေပြီလာတော့များ income calling ကကိုတော့ miss call တဲ့ဝင်ရောက်ပါတယ်အကျိုးဆက်ကဘာလဲဆိုတော့ကိုရောရဲ့အတန်ကိုမကြားရတဲ့အခါကြားနေတော့များလဲကိုရောအတန်မှန်းကို identify မလုပ်နိုင်တော့တဲ့အခါမှာကိုဘဝကလောင်ပိတ်တယ်လို့ခံစားရတယ်။ပိတ်လောင်နေတယ်လို့အသက်ရှူရင်တောင်မှမွန်းချက်လူတိုင်းလူတိုင်းကိုယ့်ကိုချိတဲ့မျက်လုံးတွေကမယိုးသားတယ်လို့အမှန်ခံစားရတယ်။အနာဂတ်တခုဘာမှမရှိတော့လို့ခံစားရရှိတယ်။အဲ့လိုပဲကိုရောအတန်ကိုမကြားရတဲ့အခါဘဝကရှင်သန်နေတော့ညာလဲထမင်းစားနေတော့ညာလဲတွာလာလို့ရှာနေတော့ညာလဲအတိတ်ပဲမရှိတကယ်လို့ကျွန်တော်တို့ခံစားရတယ်အဲ့တန်ကိုနားမလဲတဲ့အခါမှာကျွန်တော်ရဲ့ရှင်သန်ခြင်းတွေက6တွေ့တယ်အတန်တော့ကြားတော့ညာလဲနားမလဲတဲ့အတွက်ဝါနေတဲ့အတွက်စကားလုံးတွေဝါနေတဲ့အတွက်ကျွန်တော်တို့အတ္တတာရှင်သန်ခြင်းတွေက6တွေ့တယ်ခါရမှာကြတော့ကြားလဲကြားလဲနားလဲနားလဲဒါပေမဲ့မသေးကြတဲ့အခါမှာမရှင်းမလင်းဖြစ်တဲ့အခါမှာကျွန်တော်ရဲ့ခြေလမ်းတွေကလည်းမာယောမှတ်တယ်
ကိုကိုကိုမတေချာဘူးမရေရာဘူးဒွိဟဖြစ်ပြီးတော့ကိုယ့်ရဲ့ခြေနှမ်းတွေမှားတတ်တယ်ကိုယုံကြည်ရာကဖခင်ရဲ့အလိုလိုကျွန်တော်တို့ပထပ်ထဲပြည့်မိတဲ့အချိန်များစွာရှိတတ်တယ်ဆိုတော့ဒီနေ့ကျွန်တော်အသက်တာမှာရှံဝေလသူငယ်လေးရှံဝေလကိုဖခင်ခေါ်ပြီးတော့လှုပ်ဝက်သောအရာအေးလေးရဲ့အသက်တာမှာဖြစ်တဲ့အကြောင်းအရာတွေကိုဖွင့်ကျော်တကယ်လို့နောက်လာတဲ့သူရဲ့အသက်တာတစ်ခုလုံးလည်းဘုရားကအမှုတော်မြတ်အတွက်အသုံးပြုဖို့တကားဖွင့်တော်ခြေလမ်းစတော်ခြေလမ်းနဲ့ဘုရားစကားပြောတကယ်လို့ပဲဒီနေ့သင်နဲ့ကျွန်ုပ်ရဲ့အသက်တာနဲ့ဘုရားကစကားပြောနေတာဖြစ်တယ်ကိုယ့်သက်တာမှာကြုံရတဲ့အကြောင်းအရာတွေကအတိတ်ပဲလည်းမဟုတ်ပါဘူးအကြောင်းမဲ့မဟုတ်ပါဖယားကသင်နဲ့ကျွန်ုပ်ကိုစကားပြောခြင်းနဲ့အတွက် communicate လုပ်ခြင်းနဲ့အတွက်ခုနကျွန်တော်ပြောတဲ့ကဲတို့ပဲလူလူချင်းတောင်မှလေချွန်တာနဲ့အတိတ်ပဲများစွာရှိတဲ့ကဲတို့ပဲတဲ့အတ္တမှာဂျုံတွေ့နေရသောအကြောင်းများပဝင်းခြင်းမှာဂျုံတွေ့နေရသောအကြောင်းများအားလုံးကဖယားသင်ကိုစကားပြောခြင်းလို့ဖြစ်တယ်သင်ကိုသင်အတ္တအတွက်သင်အနာဂတ်အတွက်လှုပ်ဝက်သောအရာဖယားရဲ့အကြံစီမြောက်များစွာဖွင့်ပြခြင်းလို့ဖြစ်တယ်ဖွင့်ပြခြင်းလို့ဖြစ်ပါတယ်ကျွန်တော်အဆုံးသတ်တဲ့ခြင်းခုနလေးပြီးဆုံးမယ်ပထမပိုင်းနဲ့ chorus မှာဘယ်လိုရေးလဲဆိုတော့ခေါ်လို့ဘန်ကိုကျန်လို့ကြာရပြီကိုတော့ချင်ကြောင်းကိုသိတည်ယုံကြည်ခြင်းဖြင့်ကိုယ်တော်မြတ်ထံပြန်သိချေတော်ရှင်မှနေလို့သည်ခေါ်တော်တန်ကျွန်ုပ်ချာရပြောပါတယ်ဒီနေ့တန်ကောကိုရောရဲ့ခေါ်တန်ကိုချာသလားကိုရောရဲ့ခေါ်တန်ကိုချာဖို့အတွက်လိလာတင်ယူနေသလားအစင်သက်ဖြစ်နေသလားကိုယ်နဲ့တောင်ပြန်ပြီးတော့မေခွန်မေရင်နဲ့တော့အသက်တာကြာရှိတော့ဒီအောက်တိုဘာလကိုဆက်လက်ပြီးတော့ခရီးပြူကြမှုဖြစ်တယ်အားလုံးကတထားလဲအစိုးတက်တဲ့ချင်းကိုပြီးဆုံးမယ်အပြင်မှာစာချီဦးညွန်နိုင်ရဲ့ကောင်းချီးပေးခြင်းအဖြစ်အစီအစဉ်လုပ်ပြီးကြမှုဖြစ်ပါတယ်